ลุมากูซายาละซอเลยมิตาซุမျိုးบ่เนาะเออบลูရှိเลยซอเอ็งอ่ะญิมาเนี่ยก็เลยนั้นရှိเลยกูเยโหมิตาซุวางกวยอกูดิอำมาดิมองเนี่ยแหละอกงลงอ่ะนั้นนี่จีเว้ยกูเดียวแท้เว้ยซีดีอันหลุดละล่ะไอ้ตัวโหกูอ่ะตั้วเห็นหนองมาโหตูรู้จี้เนี่ยญะลงเนี่ยซีดีอันหลุดไล่ลงม้วยตัวเลยซอเลยปုံสันမျိုးดิเนี่ยจม่ามาหนึ่งคันอ่ะแหละกูอ่ะแลกูโหคันอยู่แจ่นแน่กูบ่เนาะงาดีล้ําโหงายวยท่าเลยงาชอกท่าเลยสมมาแล้วงาอสงที่ตั้วมั้ยဆိုတော့စိတ်နဲ့အခုချိန်ကြီးညီမဆက်လက်ရက်တည်နေတာပေါ့เนาะမင်္ဂလာပါရှင်လွေဦးလေပင်အစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီအစီအစဉ်ကလွေဦးတော်လည်းအကြီးထဲမှာပေါဝင်ရုံးကန်နေရတဲ့မျိုးသမီးတို့ရဲ့ဘဝတွေကဘဝတွေကိုထုံထုံတင်ဆက်ပေးနေတဲ့အစီအစဉ်တစ်ခုလည်းဖြစ်ပါတယ်ဒီတစ်ခေါက်တင်ဆက်ပေးမှာကတော့နေပြည်တော်လက်ဆက်စွမ်းအင်နယ်ဝန်ကြီးဌာနကနေ CDN ပြုလုပ်လာခဲ့သူတူဖြစ်တဲ့မတ်ဝါရဲ့ဘဝဖြတ်သန်းပုံအကြောင်းပဲဖြစ်ပါတယ်။မတ်ဝါဟာငငယ်လေးကလေးကကိုလုံးမှကိုစားရတယ်လို့အမေပြောဆိုဆုံးမမှုခံခဲ့ရတဲ့မိသားစုကဖြစ်တယ်လို့ဆိုပါတယ်။အာနာသိန်းချိန်မှာလေနန်း CDN မိသားစုဝင်တွေကြားထဲမှာသူ့မတယောက်တည်း CDN ပြုလုပ်ခဲ့သူဖြစ်လို့အလုံးရဲ့ဝိုင်းပေတဲ့တံကိုလည်းမတ်ဝါတို့မိသားစုလိုက်ခံခဲ့ရတာပါ။ဒီတော့ခက်ခဲကြမ်းတမ်းလာတဲ့ CDM ခီးကြမ်းကြီးကိုကလေးမြောက်ရဲ့မိခင်ဖြစ်သူမတ်ဝါတယောက်အခုချိန်အထိဘယ်လိုကြံ့ကြံ့ခံရင်ဆိုင်နေပါသလဲ။မတ်ဝါဟာလက်ဆက်စွမ်းရည်ဝန်ကြီးဌာနကနေ CDM ပြုလုပ်လာခဲ့သူတဦးဖြစ်ပြီးအာနာပသိန်းခင်ကအခြေအနေသူမရဲ့ဘဝကိုအခုလိုပြန်ပြောင်းပြောကြားခဲ့ပါတယ်။ကျွန်မနာမည်ကတော့မတ်ဝါပါ။ကျွန်မကလျှက်စက်နဲ့စွမ်းရည်ဝန်ကြီးဌာနနေပြည်တော်ရုံးချုပ်ကနေပြီးတော့ CDN လောက်လာတာပါဟုတ်ကျမဟိုအစိုးရဝန်ထမ်းလောက်တော့တော့ကျမတို့ကအစိုးရအင်ကမ်းမှာနေတယ်မိသားစု၄ယောက်ရှိတယ်အမျိုးသားကလည်းသူရုံးသူသွားတယ်ကိုကလည်းကိုရုံးကိုသွားတယ်တား၂ယောက်ရှိတယ်တယောက်ကတော့အကြီးလေးကအကြောင်းတက်တယ်ငယ်လေးကအဲ့ဒီတုန်းကတော့ငယ်သေးတော့အကြောင်းတက်လို့မရအောင်ကိုနဲ့ရုံးကိုလိုက်ခဲ့ရတယ်မိသားစုတွေဒီလိုပဲသွားတယ်လာတယ်ပြီးကြရင်ဟိုညနေခင်း6နာရီဆိုရင်အိမ်မှာပြန်ဆောင်ရတယ်ဒီလိုနဲ့ပဲပေါ့လုံးလုံးနေတယ်ပေါ့နော်ဒီလိုပဲကျမတို့နေဖြတ်တန်းကြတယ်ပေါ့မိသားစု၄ယောက်သူမအနေနဲ့အာနာသိမ့်မှုဆိုတာကိုမကြုံခဲ့ဘူးတဲ့အတွက်တကယ်တမ်းအာနာသိမ့်လိုက်ပြီလို့ဆိုတဲ့အချိန်မှာစစ်ကောင်စီကနေရာတစ်ခုကိုလူယူသွားတယ်ဆိုတာကောင်းကောင်းသဘောပေါက်ခဲ့ရတယ်လို့မတ်ဝါကဆိုပါတယ်အာနာသိမ့်နေဆိုတာကျမတို့ကမသိခဲ့ဘူးပေါ့နော်ကျမတို့ကဘာလို့လဲဆိုတော့ဟိုငွေးတာတော့မှကျမတို့က88မှာငွေးတာမဟုတ်ဘူး89ခုနဲ့မှငွေးတာဖြစ်တဲ့အတွက်ကျမတို့ကအာနာသိမ့်နေဆိုတာလည်းမသိခဲ့မတိခဲ့တော့ကျမတို့တွေကဖုံးနေဖုံးလိုက်နေပိတ်လိုက်တယ်အဲ့ဒီမှာကျမတို့တနင်္လာနေ့ကြတယ်ဖေဖော်ဝါရီလနေ့ကကျမတို့ရုံသွားဖို့အတွက်ထမင်းချိုင်းတွေထမင်းချက်တယ်ကျမထမင်းချိုင်းထုတ်ဖို့အတွက်ရုံသွားဖို့အတွက်ပြင်ဆင်တဲ့အချိန်မှာဖုံးလိုက်နေပိတ်နေတော့ကျမဖုံးနေပြတ်တယ်ပဲအောင်းမိတာပေါ့နော်ဟိုရုံဟိုဘယ်လိုကောင်းလဲဆက်သွေးရလိုင်းတွေဖြတ်ထားတာပဲအောင်းမိတာဒီလိုအာနာသိမ့်နေဆိုတာလည်းမသိဘူးကျမတို့ကပြကြတော့ညောင်တွေဆိုတဲ့ဟိုသူတို့သတင်းတွေလွှင့်နေလို့ပြောတယ် MRTV တွေညောင်တွေတွေလည်းကျမတို့ကမကြည့်ဘူးပေါ့နော်မကြည့်တော့အဲ့ဒါအာနာသိမ့်နေဆိုတော့ကျမတို့ကမသိဘူးအဲ့တော့ကျမရုံးရောက်တယ်ဖယ်ရီကားနဲ့ရုံးကိုရောက်တယ်ရုံးရောက်တော့မှကျမတို့ဌာနမှာပြောရရင်ကျမတို့ရဲ့ဌာနကဟိုရှစ်ဆင်းရတာပေါ့နော်ရှစ်ဆင်းရတော့အဲ့ဒီသူတို့ကတီဗီဖွင့်လာပြီးတော့အမှန်တကယ်ကတော့အဲ့ဒီဘောမတွေကသူတို့အကြိုက်လေဘောမတွေကသူတို့အကြိုက်ဆိုတော့သူတို့ကတီဗီဖွင့်ပြီးနားထောင်နေတယ်နားထောင်နေတော့အာနာသိမ့်သွားပြီလို့ပြောတယ်အော်ကိုအာနာသိမ့်နေဆိုတာကဟိုသူတို့ကလူသူယူသွားတယ်ပေါ့ပြောရရင်တော့နေရာကိုလူယူသွားတယ်ဆိုတဲ့သဘောမျိုးကြာရောက်တဲ့အတွက်ကျမတို့ကလေကျမတို့ပေးခဲ့တာကတခြားအစိုးရကိုပေးခဲ့တယ်သူတို့ကဒီလိုလူယူတယ်ဆိုတော့စိတ်ထဲမှာလေဝမ်းနေတာပေါ့နော်ဝမ်းနေတော့စိတ်မကောင်းနေဖြစ်ကြပြီးတော့ကိုယ့်ဘက်ကအဲ့ဒီနေမှာပဲရုံးနေအိမ်သားထဲမှာတွားပြီးတော့ဉာဏ်ရည်ကြာမိပါတယ်ဒီဟာမခံစားနိုင်တဲ့အတွက်ကျမတို့ပေးခဲ့တဲ့အစိုးရကိုပဲကျမတို့ကဖြစ်စေချင်တာပေါ့နော်အစိုးရတည်းရဲ့ဖြစ်စေချင်တာပေါ့CDM မလုတ်ခင်ဖဲချိုးနီလှုပ်ရှားမှုတွေဆန္ဒထုတ်ဖော်မှုတွေကိုလည်းမတ်ဝါကထဲထဲဝင်ဝင်ပါဝင်လှုပ်ရှားခဲ့ပြီးသူဒီလိုလှုပ်ဆောင်တာကဂျင်းထက်ခံရတဲ့မျိုးဆက်အဖြစ်ကနေသူ့မရဲ့ကလေးတွေကိုလွတ်မြောက်စေချင်တာလို့မတ်ဝါကရှင်းဖွင့်တာပါကျမတို့ဖဲချိုးနီတွေပြကြတယ်ဖဲချိုးနီတွေပြကြတော့ခေါ်တယ်ကခေါ်ကြတယ်ပေါ့နော်ဟိုပါဝင်အောင်မလားတယောက်နဲ့တယောက်ကိုအတိမိတ်ဆွေတငယ်ချင်းတွေကိုခေါ်တယ်ပေါ့နော်သူများတွေကတော့ဘောမအုပ်စုဆိုတော့လေမလိုက်ကြဘူးပေါ့ကျမတို့ကတော့ဟိုဘလို့စဉ်းစားလဲဆိုတော့အော်ငါသားတွေခလဲ့ကြရင်ငါတို့လိုမဖြစ်ရအောင်ငါတို့တွေကစစ်အာဏာအောက်မှာပဲကြီးပြင်းခဲ့ရတဲ့သူတွေဂျင်းထဲခံခဲ့ရတဲ့မျိုးဆက်တွေဖြစ်နေခဲ့တဲ့အတွက်ကျမတို့တွေလိုမဖြစ်ရအောင်ကျမတို့သားသမီးမျိုးဆက်တွေအတွက်နောင်လာနောင်သားတွေကောင်းဖို့အတွက်ကျမတစ်ဖက်တစ်လမ်းကနေပါဝင်မယ်ဆိုပြီးကျမဖေချိုးနေမှာကနေပါဝင်ခဲ့တယ်
ซาซาเจมาซีดีเอ็มโซราบาเลโซราโกรังตีเกรามหอบเพเคมอนผิดตุยเยไตตองอาเปมูรีจังตุมาเยซงเพ็ดเฉ็ดตุยฮาโปโมไคมาลาเคราบาမျိုးသားကလည်းပြောတယ်သူကတော့ဖုံးအငြင်းလန်းကြည့်တော့သတင်းနေကြည့်နေတော့ကြတော့သူကနေပြီးတော့မိမအမင်းစီဒီယန်လို့အဲ့ဒီတော့ဟိုဒေါက်တာတေစာဆန်းလို့ကဆန်းနာပြတဲ့ဟာတွေလုပ်တယ်ဟိုစီဒီယန်လို့ဖို့သူတို့တွေဟိုတိုက်တွန်းကြတယ်ပေါ့နော်တိုက်တွန်းကြတော့ဘာစီဒီယန်ဆိုတာဘာလဲပေါ့ကိုယ်ကမသိခဲ့ဘူးဒါပေမဲ့တကယ်လက်တွေဆန်းနာပြကြမယ်ပါမယ်ဆိုကျွန်မတို့ရင်ထဲကထပါလာကြတယ်ရင်ထဲကဒီလိုတွေអော်ကြတယ်ပေါ့နော်ဒါအမေစုတို့ခံခံထားရတဲ့ဟာတွေဒါဒါမဖြစ်တဲ့ဟာတွေသူတို့ကျွန်မတို့မခံစားနိုင်ဘူးကျွန်မတို့ကဓမ္မဘက်ကလူတွေဖြစ်တဲ့တော့အဲ့ဒီလိုဖြစ်လာတဲ့အကြောင်းကြီးကိုကျမတို့မခံစားနိုင်ခဲ့ဘူးကျမစီဒီယံပါဝင်လိုက်တယ်။ဘာဖြစ်လို့လဲဆိုတော့ကျမသားတွေရှင်ရင်းအတွက်ရောနောင်လာနောင်သားတွေအတွက်ပါကျမတို့တွေကတစ်ဖက်တစ်လမ်းပါဝင်နိုင်အောင်ကျမစီဒီယံပါဝင်လိုက်တာ။ကျမမျိုးသားတွေတိုက်တွန်းပါလေပါဝင်ဖို့အတွက်အဲ့အကြောင်း။စီဒီယံစတင်လုပ်လိုက်တဲ့အချိန်မှာပဲဘဝအခြေအနေတွေဟာအပြောင်းလဲကြီးပြောင်းလဲသွားခဲ့ပြီးအခက်အခဲများစွာနဲ့ရင်ဆိုင်ကြော်ဖြတ်ခဲ့ရပုံတွေကိုလည်းမောက်ဝါကပြန်ပြောင်းပြောပြခဲ့ပါလိမ့်။ကျမအဲ2021ခုနှစ်ကကျမကအဲ့နှစ်ဆသူတို့အနာသိမ့်ပြီးဆတဲ့နေရာကျမစီဒီယံပါဝင်ခဲ့တယ်ပါဝင်ခဲ့တော့ကျမရဲ့အိမ်တွေကိုကျမဖယ်ပြီးခဲ့ရတယ်ကျမတို့ကိုထုတ်ပယ်စာသူတို့စာထုတ်တယ်ထုတ်ပယ်စာစာထုတ်တဲ့အတွက်ကျမတို့မိသားစုလိုက်အိမ်ပြောင်းပေးရတယ်အိမ်ရွှေ့ပေးရတယ်ပေါ့ကျမပစ္စည်းတွေနဲ့ကျမအဲ့မိဘဇာတိမျိုးကိုကျမပြောင်းသွားရတယ်ပြောင်းသွားပြီးတော့ကျမကပစ္စည်းတွေနဲ့ရွှေ့သွားတယ်ဖြစ်တဲ့အတွက်ပတ်ဝန်းကျင်မှာကကျမကအိမ်တော်စုစရာထဲမှာကျမမရှိတော့မရှိတော့တဲ့အတွက်ကျမကအစီရင်စစ်ရင်ကျမအတွက်တို့ခါရောက်တယ်အဲ့ဒီတော့ဟိုစစ်သားတွေရဲ့အဲစင်းစစ်မဲပါညာဆိုရင်ကျမတို့မပြေးရတယ်တွားရတယ်လာရတယ်အဲ့လိုတွေပုံရတယ်ပုံရတဲ့စင်ကြကျမကဘယ်လိုလုပ်လဲဆိုတော့စိတ်ညစ်လာပြီကျမတို့အတွက်အဲ့ဒီလိုမျိုးတွေလှုပ်ခံထားရတာကိုတကယ်ကိုစိတ်ရှုပ်လာပြီဝင်ဝင်ရမရှိဒီလိုတွေလှုပ်ခံရတယ်ဆိုတော့စိတ်တွေရှုပ်လာပြီကျမမျိုးသားဇာတိမျိုးကိုကျမပြောင်းသွားတယ်ပြောင်းသွားပြီးတော့ဘယ်လိုလုပ်လဲဆိုတော့ကျမရှိတဲ့လက်ဝတ်လက်စားတွေရောင်းပြီးတော့ကျမတို့အထည်ရောင်းတယ်ဈေးရောင်းစားတယ်ပေါ့ပြောရရင်အဲ့ဒီမှာကျမကိုဘလို့မေးခံရလဲဆိုတော့ကျမစီရီယန်နေပစ္စည်းတွေတိမ့်လာပြီးအိမ်ပြောင်းရွှေ့လာတာဖြစ်တဲ့အတွက်ကျမတို့နဲ့ဆွေမျိုးနီးစပ်ပေါ့နော်သူကဘလို့ပြောလဲတော့စီရီယန်လောက်လာတော့ဘာလို့စားမှာလဲလို့သူကျမကိုပြောတယ်အဲ့ဒီစကားတစ်ခွန်းနဲ့တမရင်လန်းတော့မကောင်းဘူးပေါ့ဒါပေမဲ့ပြောလိုက်တယ်မခံကျင်စိမ့်နဲ့ကျမကပြောလိုက်တယ်ဘလို့ပြောလဲငါတို့မှာလက်တွေခြေတွေအများကြီးရှိသေးတယ်ရှိသေးတဲ့အတွက်ငါတို့လောက်ကင်စားလို့ရသေးတယ်ဆိုတဲ့အကြောင်းသူ့ကိုသိစေချင်တဲ့အတွက်ဈေးရောက်စားတယ်ဈေးရောက်စားနေရင်လည်းနောက်ပိုင်းကျတော့အဲ့လိုပဲအစိမ်းနဲ့လာလာစစ်တဲ့ချိန်ကျကျမတို့အတွက်နောက်ကကြောမလုံတဲ့ခံစားချက်တွေခံစားရလာတယ်ဖြစ်တဲ့အတွက်ကျမတို့လင်မယားနှစ်ယောက်ဒီဘက်ကိုကူးလာကြတာပါသူမဟာငယ်စဉ်ကတည်းကကိုလုံးမှကူးစားရတာဆိုပြီးတင် जा ခံခဲ့ရသူဖြစ်ခါအစိုးရဝန်ထမ်းများတဲ့သူမတို့မိသားစုမှာသူမတဦးတည်းသာ CDM ပြုတ်လုခဲ့တာဖြစ်လို့အနှင်ခံရတာအပြောအဆိုခံရတာတွေရှိခဲ့ပြီးဆွေကန်းမျိုးကန်းထိပါဖျက်တော့ခံခဲ့ရတာလို့သူမရဲ့ခံစားချက်ကိုရှင်းဖွင့်ခဲ့ပါတယ်အင်းကအကုန်လုံးကတော့အင်းရအဖေရဆိုရင်တော့ပြောတာပေါ့တမီးရဲ့ကိုလုံးမကိုစားရတာဆိုလေမိသားစုမျိုးပေါ့နော်အဲ့တော့ဘလို့ရှိတယ်ဆိုတော့အင်းရညီမလေးကလည်းနန်းရှိတယ်ကိုရဲ့ဟိုမိသားစုဝမ်းခွဲအကူတွေအမတွေမောင်တွေကလည်းအကုန်လုံးကနန်းနေကြီးပဲကိုတယောက်တည်းပဲစီဒီယန်လောက်လာတာအဲ့ဒီအတွက်ဟိုကိုကသွားရင်တော့မှဟိုသူတို့ကြည့်တဲ့မျက်လုံးတွေကစီဒီယန်လောက်လိုက်လို့ငွဲသွားတယ်ဆိုတဲ့ပုံစံမျိုးတွေနဲ့ကျွန်မမှနှိမ်ခံရတယ်ဒီလိုအခြေအနေတွေကြောင့်ရရှိခဲ့တဲ့စိတ်ဓာတ်ရာတွေကိုလည်းမောက်ဝါကပြောပြခဲ့ပါသေးတယ်။ကို့မှာမိသားစုလိုက်ကဝင်ဝင်မရှိဘူး။ဟိုလူများအိမ်မှာကန့်နေရတယ်။ကန့်နေရတယ်ဆိုတော့ဟိုပြောရရင်ကိုသားသမီးကိုမုတ်ဝဲကျွေးခြင်းနဲ့ဟိုသူတို့စားခြင်းနဲ့မို့လို့ဝဲပေးခြင်းနဲ့အယုတ်ကလေးရဆဝဲပေးခြင်းနဲ့ဆိုရင်တော့နန်းစီဒီယန်ညီမလေးကသူကနန်းစီဒီယန်တယောက်ကသူကဟိုသူကလေးကိုဝဲပေးတဲ့ချိန်မှာကိုကကိုကလေးကိုဝဲမပေးနိုင်တဲ့ချိန်အဲ့ဒီခံစားချက်ကမိခင်ရဲ့ခံစားချက်ပဲတည်တယ်မိခင်တိုင်းမှာပဲတည်တယ်ဟိုကြံတဲ့လူပြောပြလို့ရမိခင်တွေပဲတည်တဲ့ခံစားချက်မျိုးကိုကျမခံခဲ့ရဦးတယ်မဝါအနေနဲ့ပြည်ရင်းမှာနေမြတော်တာကိုတည်လာပြီးတဲ့အချိန်မှာတော့ထိုင်းနိုင်ငံတဲကိုမိသားစုလိုက်ပြောင်းရွှေ့လာခဲ့ရတာပါဒီဘက်ကိုရောက်တဲ့အခါမှာလဲကြုံတွေ့ရတဲ့အခက်အခဲတွေလူခွင့်ရေးချိုးဖောက်ခံရမှုတွေကိုမဝါကအခုလိုပြောပြခဲ့ပါသေးတယ်ကျမဒီဘက်ရောက်လာတော့ကျမတို့လင်မယားနေ့ကပထမဦးဆုံးဆက်ယုံဝင်ပါလဲဆက်ယုံမှာကျမတို့ဆက်မချုပ်တက်ဘူးဆမ်းချုပ်တက်တော့ကျမတို့ဘာလုပ်လဲဆိုတော့သူတို့ခိုင်းတဲ့နေစားလုပ်ပေါ့နော်ချီမွေးညက်တာတို့ခပခေါင်းညက်တာတို့အဝတ်ခေါက်တာတို့ကျမတို့တွေဟိုပေါ့ကားတွေပေါ့အထုပ်တွေတင်ပေးရတာတို့အဲ့ဒီအလုပ်လင်မယားနှစ်ယောက်လုပ်ကြရရှေ့လုပ်ကြပြီးတော့ကျမတို့တွေဟိုသူတို့ကနေပြီးတော့ကျမတို့မှာအထောက်အထားမရှိတဲ့အတွက်ဆက်ရုံမှာလုပ်လို့မရတော့ဆိုပြီးကျမတို့ကိုပြောတယ်ရှေ့ပြောတော့ကျမတို့အဲ့ဒီအလုပ်ကနေထွက်ပေးလိုက်ရတယ်ထွက်ပေးလိုက်ရတော့ကျမတို့ရဲ့လားစားတွေနှစ်လလောက်နေမှာပဲသူတို့ထုတ်ပြီးတယ်ဒါကျမတို့လူခွင့်ရေးပြောရရင်လူခွင့်ရေးတွေချိုးဖောက်ခံခဲ့ရတယ်ဒီဘက်ရောက်မှာပဲအဲ့ဒီလိုလုပ်တယ်လုပ်ပြီးသွားရင်ကျမကြောင်းဆရာမှာတလုပ်သွားလုပ်တယ်လုပ်ပြီးသွားတော့လည်းဟိုအဆင်မပြေတာတွေဖြစ်လာတဲ့အတွက်ကျမတို့ဘာလို့
နေရာတစ်ခုကိုတစ်ခါပြန်ပြောင်းတယ်ပြောင်းပြီးသွားလို့ရှိရင်လေကျမရရလို့အကုန်လုပ်တယ်အင်ကူလုပ်တယ်ကျမမျိုးသားကပြန်လုပ်လိုက်လို့တယ်ဝရင်စောတဲ့အလုပ်တွေလိုက်လို့တယ်လိုက်လို့တယ်လိုက်လို့ကျမတို့မှာခလေးနှစ်ယောက်ပါတဲ့အတွက်ကျမဒီအလုပ်တွေမလုပ်လို့မရဘူးကျမတို့စားဝတ်နေရေးအတွက်ကျမတို့လိုအပ်တယ်ပေါ့နော်အဲ့တော့ကျမမှာလည်းထုခွဲရောင်းချစရာလည်းမရှိခဲ့တော့ဘူးမြန်မာပြည်မှာလည်းကျမကုန်ခဲ့ပြီအဲ့တော့ဒီဘက်မှာကျမတို့လိုအပ်မဲ့အလုပ်တွေကျမအကုန်လုပ်တယ်အဲ့တော့အင်ကူလေးလိုက်လို့တာပဲကျမမျိုးသားလည်းပြန်လိုက်လို့တာပဲဝရင်စော်တဲ့လုံလည်းလိုက်လို့တာပဲကျမတို့တားမိတယ်အကလေးနှစ်ယောက်ကိုအိမ်မှာထားခဲ့ပြီးလင်မယားနှစ်ယောက်ထွက်လို့တယ်အဲ့ဒီတော့အလုပ်တွေလုပ်တယ်ပေါ့နော်လုပ်တော့ကြတော့ဟိုအစင်နေနေပြေလာတယ်ပေါ့ပြေလာပြီးတော့ဟိုပြေလာတယ်ဆိုတာလဲဟိုလိုစားဖို့တောက်ဖို့လောက်ပဲပြေလာပါလင်မယားနှစ်ဦးအလုပ်မျိုးစုံလုပ်ခဲ့ပေမဲ့မဝါအနေနဲ့အိမ်အကူအလုပ်ကိုလုပ်ခဲ့ရပုံတွေကိုတော့အမြဲတရိရနေခဲ့တယ်လို့ဆိုပါတယ်ဟိုအလုပ်ခေါ်တာတွေ့တော့ကျမအလုံးမရှိဘူးonline อ่ะนี่ตุ่ยเลยป่ะเนาะตุ่ยတော့จ้ะจม้าอ่ะนี่ပြီးတော့เอ็งอ่ะအလုပ်ကလည်းမရှိဘူးလာကုန်တာနဲ့အိမ်လာစာရေဘူးမီးဘူးอ่ะပေးရမှာမပေးတော့อ่ะမရဘူးจม้าတို့ဒီဘက်ရောက်လာတဲ့အတွက်အဲ့ဒီတော့ဒီအလုပ်ကိုငါတော့လုပ်မယ်ငါအရင်တော့ဘာကြီးပဲဖြစ်ခဲ့ဖြစ်ခဲ့ဝင်ငွေတစ်ခုရှိဖို့အတွက်ငါမှာအလုပ်ရှိမှရမယ်ဆိုတဲ့အသိစိတ်နဲ့จม้าမှာတော့လုပ်လိုက်တာတော့လုပ်တော့ဟိုသူတို့ကလည်းအိမ်ရှင်တွေကောင်းတော့ကောင်းချပါတယ်ဟိုလိုအများကြီးတော့တိတ်ပါ့မယ်ဒါပေမဲ့အိမ်ရင်ခုဆိုတဲ့အလုပ်ကတော့ကိုအိမ်ကျမရဲ့စိတ်ကပေါ့နော်လူများစီမှာအိမ်ကိုတော့လို့တော့အော်ငါအိမ်မှာငါလုတ်တယ်လို့ငါအိမ်မှာငါလုတ်တယ်လို့ဝဲဆိုတဲ့အလုံးတွေးနဲ့ကျမအဲ့ဒီအိမ်ကိုကျမလုတ်တယ်ပေါ့နော်ဒါပေမဲ့ငါအိမ်မှာလုတ်တယ်လို့ပဲဆိုတဲ့စိတ်နဲ့ပဲကျမအဲ့ဒီအိမ်ကိုလုတ်လိုက်တယ်လုတ်ပြီးတော့ဟိုအိမ်ထဲမှာလုတ်ရတာဖြစ်တဲ့အတွက်အပြင်ထွက်ရတာမဟုတ်တော့ကျမလူမြင်နဲ့မခံရဘူးပေါ့နော်လူမြင်မခံရတော့နည်းနည်းလူမြင်တဲ့နေရာမှာတော့လုံမယ်ဆိုကျမနည်းနည်းတော့ရှက်မယ်အခုတော့ကျမမရှက်ဘူးပေါ့နော်အဲ့ဒီအလုပ်ကိုကျမအဲ့ဒီအတွေးနဲ့ပဲဟောငါအိမ်မှာငါလုတ်အင်းလုတ်လုတ်တယ်လို့ပဲဆိုတဲ့အတွေးနဲ့ပဲကျမအဲ့ဒီဟာကိုစိတ်ကိုအောက်ချပြီးကျမဝင်လုတ်လိုက်တာပါအခက်အခဲတွေကြားတဲ့ကကလေးနှစ်ယောက်စလုံးကိုကြောင်းရအောင်ထားပြီးစိတ်တက်ကြနေတဲ့အချိန်တွေကိုလည်းအတင်းကြော်ဖြတ်နေကအဆင်မပြေတဲ့ဘဝတူစီဒီယန်တွေကိုပါကုညီဆောင်ရှောက်မှုတွေလှုပ်ဆောင်ပေးနေတာပါကျမသားအကြီးလေးကတော့ဂရိန်3တက်နေပါလေငယ်လေးကတော့ဂရိန်1တက်နေတယ်အကြောင်းထားပါလေကျမဒီမိုင်းခွန်းအကြောင်းမထားနိုင်ပါလေမိုင်းခွန်းအကြောင်းတစ်ခုမှပဲကျမကလေးလေးကိုအကြောင်းထားပါခါတလေစိတ်ရကြတဲ့ချိန်တော့ရှိတယ်ရှိခဲ့ဘူးတယ်ပေါ့နော်ဘလို့ဖြစ်ကြော်လာရလဲဆိုတော့အော်ငါကဒီဘက်ရောက်တာမှခေါင်းပြပြအိရသေးတယ်ငါရဲ့အပေါင်းအသင်းတွေ CDN လောက်လာတဲ့မိတ်ဆွေတငယ်ချင်းတွေလည်းမြန်မာပြည်ထဲမှာဆိုရင်သူတို့ခေါင်းပြပြတော့အိတ်ချိန်မရခဲ့မရဘူးသူတို့လည်းပြေးလွှားနေရတာအဲ့ဒါတွေနဲ့နှိုင်းရှင်ကြည့်လိုက်လို့ရှိရင်ငါတို့ကကောင်းပါသေးတယ်ဆိုတဲ့အသည့်နဲ့ကျမလေစိတ်တက်ကိုခိုင်ခိုင်မာမာထားတယ်ကိုတက်နိုင်လားကိုတငယ်ချင်းဟိုအခုအစ်မပြေနေတဲ့စီဒီကတငယ်ချင်းတွေရှိတယ်သူတို့တွေကအကူညီပါအောင်ဆိုကျမမရရတဲ့အနည်းနဲ့တချို့ဟာတွေတခြားစီမှာလိုက်ရှာပေးတယ်ရှာပေးပြီးကျမအကူညီတာတွေလည်းကူညီခဲ့တယ်လင်မယားနှစ်ယောက်ကတော့ဒါမျိုးတော့ညီပါတယ်ကျမတို့စက်ကောင်စီမကောင်းလို့ဘဝပြောင်းခဲကြရတာမို့အာနာရှင်ကိုတေစေချင်တာလို့သူမကပြောပါတယ်သူမကောင်းလို့ကျမတို့ဘဝပြောင်းလဲသွားတာလေသူ့ကိုတော့မြင်မြန်ပြောင်းဟိုပြောရင်မြန်မြန်တေစေချင်တယ်မြန်မြန်ပဲဟိုရှော့စေချင်တယ်သူတို့ကိုမြန်မြန်ပြုတ်စေချင်တယ်ပေါ့သူတို့မြန်မြန်ပြုတ်မှကျမတို့ဘဝတွေကအရင်အနေထားတွေပြန်ရောက်မှာမဟုတ်ပါဘူးအခက်ခဲတွေဘယ်လိုပဲရှိရှိသူမအနေနဲ့ရှစ်ဆက်လျှောက်မဲ့လမ်းကိုတော့စိတ်တက်မကြပဲဆက်လျှောက်ဖို့ရွေးချယ်ထားပြီးသားလို့ဆိုပါတယ်ရှစ်ဆက်လျှောက်ဖို့ကတော့ကျမမှာဟိုတင်တန်းတွေတက်ထားတာတွေရှိတယ်ဂိမ်းမဟုတ်ဖို့တင်တန်းတွေလည်းတက်တယ်ကျမဒီဘက်မှာအကုန်လုံးလူမှုအတိုင်းဝိုင်းကခေါ်တဲ့ social ဟိုတင်တန်းတွေအကုန်လုံးကျမလိုက်တက်တယ်လိုက်တက်ပြီးရင်ကျမအဲ့ဒီဟာတွေကိုလုံးနိုင်တာတွေအကုန်လုံးကျမလုပ်ဖို့ထိစဉ်းစားထားပါတယ်လုပ်မယ်လုပ်ပြီးရင်တော့ကျမအဲ့ဒါတွေနဲ့ပဲရှိဆက်ပြီးတော့ကလေးတွေနဲ့ကျမကောင်းအောင်နေမယ်လို့ဆုံးဖြတ်ထားပါလေ။တခါတလေကြတော့စဉ်းစားတယ်ကျမလေကျမကလေးတွေကြောင်းမတက်ရသေးတဲ့ချိန်ကြရင်။အော်မြန်မာပြည်မှာစစ်ရှောင်ဒုက္ခတွေနဲ့စစ်ဘေးဒုက္ခတွေကလေးတွေတောင်ကြောင်းတက်နိုင်တာမဟုတ်ဘူး။သူတို့နဲ့ရှင်ကြည့်ငါသားတွေကကံကောင်းပါလေဆိုတဲ့အတွေးတစ်ခုနဲ့လည်းကျမမှလေကျမသားတွေကိုအတွက်ဖြည့်သိမ့်မြင်နေနေရပါလေ။ဒီလိုခက်ခဲတွေနဲ့ရင်ဆိုင်နေရပေမဲ့နောင်တလုံးဝမရပါဘူးလို့သူမကပြောပါလေ။ဒါအပြင်ဘဝတူ CDM တွေကိုလည်းအတင်းထားဖို့အားပေးခဲ့ပါတယ်။ဖိုက်တီမာလို့ခဏပဲစောင့်ပေးပါလို့တော်လန်ရေးအောင်မြင်တော့မှာပါလို့ငွေချင်းတွေပေါင်းတင်းတွေကိုလည်းနည်းနည်းလေးတီးခံပေးပါလို့ CDM အလုပ်ကိုဒုက္ခပေါင်းစုံခံပြီးတော့အခုချိန်ထိတောက်ခံလာပြီးတာမို့တော်လန်ရေးကြီးအောင်မြင်တဲ့အချိန်မှာနန်း CDM တွေနဲ့အလုပ်တူတူတွဲမလုပ်ချင်ပါဘူးလို့မောက်ဝါကဆုံးဖြတ်ချက်ခိုင်မာစွာနဲ့ပြောကြားခဲ့ပါတယ်။ပြောချင်တဲ့သတင်းစကားကတော့ဒီလိုပါကျမတို့လူစီဒီယန်နေဒုက္ခအများကြီးနဲ့ကြုံပြီးတော့မှဒီဟိုဘယ်လိုခေါ်မလဲရောင်နေတစ်ခုကိုမြင်လာပြီပေါ့နော်တကယ်ဒုက္ခတွေအများကြီးနဲ့ကျမတို့တွေလှုပ်လာရတာဒါပေမဲ့ကျမတို့တွေတော်လန်ရေးအောင်တဲ့ချိန်ကြရင်နန်းစီဒီယန်နေတဲ့ယုံထဲမှာကျမတို့အလုံးမလုံးချင်ပါဘူးအဲ့
ไอ้ตัวนั้นนี่ตะคู่ๆတော့ลบไปซิเฉยมาเลย